ရုပ်ရှင်ရဲ့အစမှာတော့အာဒန်နဲ့အင်းဝဆိုတဲ့ဘုရားသခင်ဖန်ဆင်းတဲ့ပထမဦးဆုံးလူသားနှစ်ယောက်ဟာမစားဖို့အတွက်ဘုရားသခင်ကတားမြစ်ထားတယ်။ကောင်းမကောင်းတည်ကျွမ်းရာပင်ကနေအသီးကိုခူးစားလိုက်တာကြောင့်အေဒင်လို့ခေါ်တဲ့ဥယျာဉ်ကြီးကနေနှစ်ထုပ်ခံလိုက်ရပါတယ်။ရက်လာအချို့ကြာပြီးတဲ့အခါမှာအာဒန်နဲ့အင်းဝတို့ဟာကာယီနာနဲ့အာဗီလာဆိုတဲ့သားနှစ်ယောက်မွေးဖွားခဲ့ပါတယ်။တကယ်မှာတော့ကာယီနာကညီဖြစ်တဲ့အာဗီလာကိုတတ်ပြီးတော့အရှိရက်ဆိုတဲ့နေရာကိုထွက်ပြေးသွားခဲ့ပါတယ်။အရှိရက်မှာတော့ကောင်းကင်ဘုံကနေကဘာပေါ်ကိုကျလာတဲ့အင်ဂျယ်တစ်ဖြစ်စောင့်ကြည့်နေသူဆိုတဲ့ကာယီနာကစောင့်ကြည့်သူတွေနဲ့ပေါင်းပြီးတော့များစွာတိုးတက်ပြောင်းလဲစေမဲ့လူအဖွဲ့အစည်းကိုတည်ထောင်ခဲ့ပါတယ်။စောင့်ကြည့်သူတွေနဲ့အတူနေထိုင်ကြတဲ့လူမျိုးစုတွေဟာတကဘာလုံးကိုပြန့်နှံ့နေထိုင်ခဲ့ကြသလိုဖျားတရားဆိုတာလည်းဘာမှမသိပဲဒူးစရိုက်မှုတွေကိုသာလုံရင်းနဲ့နှစ်ပေါင်းများစွာဖြစ်ကျင်နိုင်ဖြစ်နေပြီးတော့ဖျားဖန်ဆင်းထားတဲ့ကဘာကြီးကိုစွန့်ညစ်စေခဲ့ပါတယ်။နှစ်ပေါင်းများစွာကြာပြီးတဲ့အခါမှာတော့လာမက်ဆိုတဲ့လူတစ်ယောက်ဟာလူသားတွေကိုကာကွယ်ဖို့နော်အေဆိုတဲ့ကလေးငယ်တစ်ယောက်ကိုရွေးချယ်တယ်ဆိုပြီးတော့သူ့ဘဝမှာမပြေခဲ့တဲ့တာဝန်တွေကိုဆက်လုပ်စေဖို့အတွက်နော်အေကိုစွမ်းတချို့လွှဲပြောင်းပေးဖို့လုပ်ခဲ့ပါတယ်။အဲဒီမှာပဲစစ်သားတချို့ရောက်လာတာကြောင့်နော်အေစီကိုစွမ်းနေမရောက်သွားခဲ့ပါဘူး။စစ်သားတွေကရွှေစားတွေကိုတွေ့တော့ရွှေတွေကိုတောင်းခဲ့ပေမဲ့လာမက်ကမပြေခဲ့ပါဘူး။အဲဒါကြောင့်စစ်သားတွေကလာမက်ကိုတတ်လိုက်ကြပြီးနော်အေလည်းထွက်ပြေးခဲ့ရပါတယ်။နှစ်တန်ကြာပြီးတဲ့အခါမှာနော်အေဟာလူကြီးဖြစ်လာပြီးတော့မိသားစုလေးကိုပိုင်ဆိုင်ထားခဲ့ပါပြီ။တကယ်မှာတော့ကောင်းကင်ဘုံကနေတကူကူကပြုတ်ကျလာပြီးမြေကြီးအပေါ်ကိုရောက်ချိန်မှာတော့ပန်းမြင်လေးအဖြစ်ချက်ချင်းပေါက်လာခဲ့ပါတယ်။နော်အေကလည်းခုခုကိုသဘောပေါက်တာကြောင့်သူနဲ့အတူပါလာတဲ့ရှီမားနဲ့ဟီမားဆိုတဲ့သားတွေကိုခေါ်ပြီးချက်ချင်းပြန်သွားဖို့လုပ်ခဲ့ပေမယ့်ဒရိဆန်တကောင်ပြေးလာတာကိုတွေ့တာကြောင့်အနားကပ်သွားလိုက်ချိန်မှာဒဏ်ရာရရထားတဲ့အကောင်လေးကတီးသွားခဲ့ပါတယ်။အဲဒီမှာအကောင်လေးကိုမဲလိုက်နေတဲ့လူသုံးယောက်ကရောက်လာပြီးတော့အကောင်လေးကိုလာလူတာမို့နော်အေကလည်းဟိုင်ယာဟိုင်ယာဆိုပြီးတော့အတိုင်းကွက်တွေထုတ်ကြွေးလိုက်ပြီးတော့အကောင်လေးကိုလည်းတကြိုပေးပြီးမှအိမ်ပြန်လာခဲ့ပါတယ်။အိမ်မှာတော့ဇနီးတဲ့နာမီနဲ့အငယ်ဆုံးသားလေးရာဖက်ကစောင့်ကြည့်နေခဲ့ပါတယ်။ညမှာတော့နော်အေကတောင်ပေါ်မှာဘုရားသခင်ရဲ့အတီးပေးမှုကိုမြင်ခဲ့ရတဲ့အကြောင်းပြောပြတော့နာမီကနားယူပါအောင်ဆိုပြီးနော်အေကိုပြောခဲ့ပါတယ်။နော်အေအိပ်ပျော်သွားတော့စိမ့်လန်းနေတဲ့တောင်ကြီးတစ်ခုပေါ်ရောက်နေပြီးမြေကြီးတွေကနေသွေးတွေထွက်နေတယ်လို့ပန်းမင်လေးပေါက်လာတဲ့အခါမှာလည်းနော်အေနဲ့ပတ်ဝန်းကျင်တစ်ခုလုံးဟာမြေအောက်ရောက်သွားခဲ့ပါတယ်။အဲ့ဒီအိမ်မဲကြောင့်နော်အေလည်းနိုးလာခဲ့ပြီးတော့အိမ်မဲနမိတ်ကဘုရားသခင်ဟာကဘာကြီးကိုစေကြောဖို့လုပ်နေတဲ့အကြောင်းနာမီကိုပြောပြလိုက်ပါတယ်။အိမ်မဲကြီးတွေကတောင်ကြီးဟာနော်အေရဲ့ဘိုးဘီတွေနေခဲ့တဲ့နေရာဖြစ်တာကြောင့်နော်အေကလည်းမိသားစုနဲ့အတူထွက်လာခဲ့ပါတယ်။တိတ်ကိုစိမ့်ဆိုလှပါတဲ့တောင်ကြီးပင်မဲ့အခုတော့6ကပ်ပြည်မိုင်းတွင်ဟောင်းတစ်ခုဖြစ်နေခဲ့ပါပြီ။အဲဒီမှာပဲလူသေးလောင်းတစ်ခုနဲ့တူလီနာဆိုတဲ့ကလေးမလေးကိုရှာတွေ့ခဲ့ကြတာမို့နာမီကလည်းမွေးစားဖို့ခေါ်လာခဲ့လိုက်ပါတယ်။အဲဒီမှာပဲလူစုကရောက်လာတာကြောင့်နော်အေကမိသားစုကိုထွက်ပြေးစေပြီးတော့လာတဲ့လူတွေကိုတိုက်ခိုက်ခဲ့ပါတယ်။အဲဒီမှာပဲကြောက်တုံးတွေကတက်ဝင်လာပြီးတော့နော်အေကိုတွန်းထုတ်လိုက်တာကြောင့်နော်အေကလည်းသတိလည်သွားခဲ့ပါတယ်။သတိရလာတော့ခြိုင်ဝန်းတစ်ခုနဲ့ရောက်နေတာကိုသိလိုက်ရပါတယ်။ကြောက်တုံးကောင်တွေကသူတို့ကစောင့်ကြည့်သူတွေဖြစ်တဲ့အကြောင်းပြောပြခဲ့ပါတယ်။ဆမ်မီယာနဲ့အော့ဆိုတဲ့ကြောက်တုံးကောင်တွေကနော်အေကဘုရားသခင်စီကနေထွက်ပြေးလာတာမို့နော်အေရဲ့မိသားစုကိုသူတို့မတက်ဘူးဆိုပြီးပြောခဲ့ပါတယ်။နော်အေကဒီနေရာကိုဘုရားသခင်ကလာခိုင်းတဲ့အကြောင်းပြောပြပေမဲ့ဆမ်မီယာကမယုံကြည်ခဲ့ပါဘူး။ညမှာတော့နာမီကလီနာရဲ့ဘိုက်ကတိုင်ယာကိုကြည့်ပြီးကလေးမမွေးနိုင်တော့မှကိုတိနေတာကြောင့်ဝမ်းနည်းနေခဲ့ပါတယ်။အဲ့ချိန်မှာတန်ကြားရတာကြောင့်နော်အေသွားကြည့်တဲ့အချိန်မှာအကရောက်နေပြီးသူတို့တွေကြောက်တုံးကောင်တွေဖြစ်လာခဲ့ရတဲ့အကြောင်းကိုပြောပြခဲ့ပါတယ်။စောင့်ကြည့်သူတွေဟာအရင်ကလင်းကိုတဲဆောင်တဲ့ကောင်းကင်တမန်နှစ်သားတွေပါ။ဒါမဲ့လူသားတွေကိုကူညီရွေးချယ်ခဲ့ပြီးတဲ့နောက်ကဘာပေါ်ကိုဆင်းလာတဲ့ခါမှာပဲအခုလိုကြောက်တုံးကောင်တွေဖြစ်သွားကြပါတယ်။လူသားတွေဟာလည်းအင်အားတွေကြီးလာပြီးတော့တက်ဖြတ်ဖို့ဝယ်တွင်းနေခဲ့ကြပါတယ်။ကြောက်တုံးကောင်တွေကိုလည်းရန်သူတို့ဖွဲ့ဆက်ဆံလာခဲ့ပြီးတဲ့ခါမှာနော်အေရဲ့အဖိုးဖြစ်တဲ့မသူရှာလဘရင်ကကြောက်တုံးကောင်တွေဘက်ကနေကာကွယ်ပေးခဲ့ပါတယ်။အာကတော့စိုးသွမ်းနေတဲ့လူတွေကိုကယ်တင်ဖို့ဘုရားသခင်ကနောက်ထပ်လူတွေကိုရွေးချယ်တော့မယ်ဆိုပြီးတော့မတင်တော့ပေမဲ့လမ်းပြပေးရမယ့်တာဝန်ကိုတော့ဆက်လုပ်နေသေးပါပဲ။အဲ့လိုနဲ့တောင်ပေါ်ကိုနော်အေနဲ့ရှီမာတို့ရောက်လာတဲ့ခါမှာမသူရှာလနဲ့ဇုံခဲ့ပါတယ်။မသူရှာလာကရှီမားကိုအိပ်ပျော်အောင်လှုပ်လိုက်ပြီးနော်အေကိုဖျားသခင်ကဘာကြီးကိုစေကြောတော့မယ့်အကြောင်းပြောပြလိုက်ပါတယ်။နော်အေကလည်းသူ့အိမ်မက်ထဲမှာမြင်ခဲ့ရတဲ့အတိုင်းဖြစ်လာတော့မယ်ဆိုတာကိုသဘောပေါက်နေခဲ့ပါတယ်။နော်အေကသူ့ရဲ့အိမ်မက်ကိုပြောပြတဲ့အခါမှာမသူရှာလာကဘာတွေဖြစ်ခဲ့ရလဲဆိုပြီးတော့ထပ်မိခဲ့တာကြောင့်နော်အေကလည်းအိမ်မက်ထဲမှာမြင်ခဲ့ရတဲ့အတိုင်းရင်းနဲ့ပြီးတော့ဘဝအသက်ပြန်ဆတဲ့အကြောင်းပြောပြခဲ့ပါတယ်။အဲ့ချိန်မှာနော်အေတတိထားမိတာကလက်ဖက်ရည်ထဲမှာဆေးတစ်ခုခုထည့်ထားတာကိုပါ။ချက်ချင်းမျက်လုံးတွေပြလာပြီးနော်အေကအိမ်မက်ထဲရောက်သွားပြီးတော့တင်မောအကြီးကြီးတစ်စီးနဲ့တရိတ်ဆန်လေးတွေဟာတင်မောစီကိုတက်သွားကြတာကိုမြင်လိုက်ရပါတယ်။နော်အေပြန်လို့လာတော့မသူရှာလာကအေရင်ဦးရဲ့ဆေးဆိုတဲ့အဆေးတစ်ခုကိုပေးပြီးတော့ဘုရားသခင်စေခိုင်းတဲ့အရာကိုမြန်လုံးစေခဲ့ပါတယ်။နော်အေလည်းမိသားစုစီကိုပြန်လာပြီးတော့ကဘာကြီးရေလွှမ်းမှုတော့မဲ့အကြောင်းနဲ့သူတို့ကိုဘုရားသခင်ကတရိတ်ဆန်နေနဲ့လိန်မာတဲ့လူတို့ချို့ကိုကယ်တင်ဖို့တာဝန်ပေးထားတဲ့အကြောင်းရှင်းပြလိုက်ပါတယ်။ခြံဝဲထဲကနေထွက်လာတော့အောက်ကိုတစ္ဆာပေါက်ကောင်ဆိုပြီးတော့တခြားကြောက်တုံးကောင်တွေကဖမ်းသွားကြပါတယ်။နော်အေကလည်းသူ့ကိုကူညီဖို့ဆမ်မီယာကိုပြောတော့ဆမ်မီယာကလည်းလူတွေကိုကူညီခဲ့လို့ကြောက်တုံးဘွားရောက်နေရတာဆိုပြီးတော့ညင်းခဲ့ပါတယ်။နော်အေကလည်းအေဒင်ရဲ့အဆီကိုပြစ်ချလိုက်တော့ချက်ချင်းရေတွေထွက်လာပြီးတောင်ကြီးတစ်ခုလုံးဟာတက်ပင်တွေချက်ချင်းပေါက်လာတာကိုတွေ့လိုက်ရတာကြောင့်ဆမ်မီယာလည်းနော်အေကိုကူညီဖို့လက်ခံလိုက်ပါတယ်။တောင်ပေါ်ကနေစီးသွားတဲ့ရေတွေဟာချောင်းမြက်စီကိုရောက်သွားပြီးတော့တောင်မီတဲ့တံတားတွေဟာအေဒင်တို့မိသားစုတင်းမောဆောက်နေတဲ့နေရာကိုချက်ချင်းရောက်လာခဲ့ကြပါတယ်။ရှေးမားနဲ့နော်လီတို့လည်းတီးကျိန်တန်တီးပွင့်ကျိန်တန်ပွင့်လာတာကြောင့်အခုဆိုရင်ချစ်သူတွေဖြစ်နေခဲ့ကြပါတယ်။
ညောင်သားတော်ရဲမှာချက်ကျင်တို့တက်တူတူနေရင်ရှေးမကနော်လီရဲ့ဘိုက်ကိုနမ်းလိုက်ပါတယ်ဘိုက်ကဒဏ်ရာကနာနေစေဖြစ်တာကြောင့်နော်လီကမချိုက်ခဲ့ပါဘူးအဲ့ဒါကိုဝေးကနေချောင်းကြည့်နေတဲ့သူကဟေးမှာပါအဲ့ဒီမှာပဲငှက်ဦးကြီးကခေါင်းပေါ်ကနေဖြတ်ပြန်သွားတာမို့ရှေးမတို့လည်းနော်ရီကိုလာပြောပြချိန်မှာနော်ရီကလည်းမကြခင်မုံတိုင်းလာတော့မယ်ဆိုပြီးတော့ပြောပြခဲ့ပါတယ်ငှက်တွေကနော်ရီရဲ
ကျွန်တော်တို့ကိုကြားလိုက်ရတဲ့ဟီမာကလည်းနော်ရီနာကိုကတ်သွားပြီးတော့သူနဲ့ရဖက်ကလွှဲရင်အားလုံးကကိုစီအတွဲတွေရှိနေတဲ့အကြောင်းပြောပြတော့နော်ရီကအရာအလုံးအတွက်ဖျားသခင်ပြင်ဆင်ပေးပါလိမ့်မယ်ဆိုပြီးတော့ပြန်ပြောခဲ့ပါတယ်အဲ့ချိန်မှာမွေရီနဲ့တွင်အောင်တတော်ဝါရီကလေးစီကိုရောက်လာတာကြောင့် နောက်ကနေလိုက်သွားရင်လူတယောက်ကဟီမာကိုတိုက်ခိုက်ဖို့လို့တော့လူအုပ်ကြီးကရောက်လာပြီးဟီမာကိုကယ်လိုက်ပါတယ်။ခေါင်းဆောင်ဖြစ်တဲ့ဘင်းတူပန်ခရီကသူ့ကိုယ်သူမိတ်ဆက်တော့ဟီမာကဘုရားသခင်ရဲ့ဥယင်တော်ထဲမှာဘုရားကလွှဲရင်ဘသူကမှဘုရင်မဟုတ်ဘူးဆိုပြီးတော့ရဲရဲဝံ့ဝံ့ပြောလိုက်တာကြောင့် ဟေးမာလည်းဘင်းရဲ့တူကိုပြန်ပေးပြီးတော့နော်ရီစီကိုလာခဲ့ပါတယ်။ဘင်းကသူ့ရဲ့နယ်မြေပေါ်မှာစောက်ထားတဲ့တင်မောကသူ့ဟာပဲဆိုပြီးတော့တင်မောကိုလူဖို့ကြိုးစားလာကြောင်းကြောက်တုံးကောင်တွေကလည်းနော်ရီမိသားစုကိုကာကွယ်ဖို့ထွက်လာခဲ့ကြပါတယ်။တူပန်ခရီတို့ကလည်းပြန်ဆုတ်ခဲ့ရပါမယ်။တောထဲမှာပဲနေပြီးတော့လက်နဲ့တက်တွေကိုလုံရင်ကြောက်တုံးကောင်တွေကိုတိုက်ခိုက်ဖို့ပြင်ဆင်ခဲ့
ောပေမဲ့ဒီနာကတော့မျိုးဆက်ကိုကြံစည်ကျင်နေခဲ့တာပါ။အဲဒါကြောင့်နော်ရီကလည်းတူပန်ခရီးရဲ့ရွာကိုသွားပြီးတော့ရှေးမနဲ့တင့်တော်မဲမိန်းကလေးကိုသွားရှာခဲ့ပါတယ်။ဒါမဲ့ရွာရောက်တဲ့အခါမှာမြင်လိုက်ရတာကလူတွေအားစားစာအတွက်မိန်းမနဲ့ကလေးတွေကိုစိတ်တွေနဲ့လဲလှယ်လုပ်နေတာကိုပါ။နော်ရီလည်းအဲ့ဒီမြင်ကွင်းကြောင့်လူသားတွေအရန်ဆိုးသွမ်းနေတာကိုသိလိုက်ရပြီးတင်းမောရှိရာစီကိုပြန်လာခဲ့လိုက်ပါတယ်။နော်ရီသဘောပေါက်လိုက်တာကဆိုးသွမ်းနေတဲ့လူသားတွေအားလုံးကိုဖျားသခင်ကတုတ်တင်တော့မှဖြစ်တယ်လို့နောက်ထပ်ကဘာကြီးပေါ်မှာလူသားတွေကိုလည်းမရှိစေချင်တော့ဘူးဆိုတာကိုပါ။နော်ရီတို့လည်းမျိုးဆက်ကိုခြံထားလို့မရတော့ပဲလူသားမျိုးနွယ်ကိုရည်လွယ်မှုအပြီးမှာအသက်ရှင်ခဲ့ရင်တော့ဖျားလိုတော့မရှိတော့တာကြောင့်ကလေးမွေးမျိုးဆက်ပြန်ပွားစီလို့မရတော့ပါဘူး။နောက်တရက်မနေ့တင်မောစီကိုပြန်လာတော့မင်းကလေးတွေပါမလာလို့ဆိုပြီးတော့ဟေမာကအိမ်တော်မပြုတ်ရရင်ယောက်ျားကောင်းမပီတာဘူးဆိုပြီးတော့နော်ရီနဲ့စကားများခဲ့ပါတယ်။နော်ရီကဟေမာကိုတွန်းလိုက်ပြီးတော့ယောက်ျားပီတာဘူးဆိုရင်လှုပ်ချင်တာထက်လှုပ်တင်တာကိုလုံးရတယ်ဆိုပြီးပြောလိုက်တာကြောင့်ဟေမာလည်းစိတ်တူပြီးထွက်သွားခဲ့ပါတယ်။နော်ရီကလည်းဟေမာကိုချော့ဖို့လိုက်သွားခဲ့ပါတယ်။နာမီကလည်းစိတ်မချမ်းမသာဖြစ်တာကြောင့်မသူရှာလာစီကိုသွားပြီးတော့သူ့ရဲ့ကလေးတွေကိုကူညီပေးဖို့ပြောခဲ့ပါတယ်။မသူရှာလာကဘုရားသခင်အားလုံးကိုပြင်ဆင်ထားပြီးသားဆိုပြီးတော့ပြန်ပြောခဲ့ပါတယ်။တစ်ဖက်မှာဟေမာကရွာကိုသွားချောင်းရင်းနဲ့၆ထဲချေချော်ကျသွားပြီးတော့နာရယ်ဆိုတဲ့မိန်းကလေးနဲ့ဆုံခဲ့ပါတယ်။နာရယ်ကရွာကယောက်ျားတွေကိုကြောက်လို့ပုန်းနေတာပါ။ဟေမာကလည်းစားစရာတချို့ပေးပြီးတော့နာရယ်ကိုကယ်ထုတ်သွားမယ်ဆိုပြီးတော့ပြောခဲ့ပါတယ်။နော်ရီကတင်မောပေါ်ရောက်လာတော့သူ့ရဲ့ကလေးတွေပျောက်နေတာကိုသတိထားမိသွားတာကြောင့်ရှိမကိုသွားရှာစီခဲ့ပါတယ်။လီနာကလည်းဟိမကိုလိုက်ရှာရင်းနဲ့တောထဲမှာမသူရှာလာနဲ့ဆုံခဲ့ပါတယ်။မသူရှာလာကလီနာရဲ့ဘိုက်ကိုထိလိုက်ပြီးတော့ကောင်းကြီးတချို့ပေးပြီးတဲ့အခါမှာရှိမရောက်လာတာကြောင့်ပြန်သွားစီခဲ့ပါတယ်။ရှိမနဲ့လီနာတို့ပြန်ဆုံကြတော့နန်းလိုက်ကြပြီးအာဝဟလိုက်ကြပါတယ်။နော်ရီလည်းကြောက်တုံးကောင်ကြီးတွေနဲ့တူတင်မောကြီးစောက်ပြီးပြီးချင်းမှာပဲမိုးတိမ်တွေကမဲလာပြီးဝေးစက်တစ်စက်ကနော်ရီရဲ့မျက်နှာပေါ်ကိုကြားလာခဲ့ပါတယ်။မိုးရတော့မှတည်တဲ့ရှိမနဲ့လီနာနဲ့တင်မောစီကိုအမြန်ပြန်ပြေးလာခဲ့ကြပါတယ်။ရွာကိုရောက်နေတဲ့ဟိမကလည်းနာရယ်ကိုခေါ်ပြီးတော့ထွက်ပြေးလာခဲ့ပါတယ်။ဘင်းတူပန်ခရီးကလည်းပောက်ကွဲစီတဲ့လက်နဲ့ကြီးနဲ့ကောင်းကင်ကိုတစ်ချက်ပြစ်လိုက်ပြီးသူ့ရဲ့လူတွေကိုစစ်ကြည့်ဖို့စတင်စေခဲ့ပါတယ်။နော်ရီကလည်းဟေမာပျောက်နေမှန်းသိတာကြောင့်ပြန်လိုက်ရှာဖို့တင်းမောကနေဆင်းလာခဲ့ပါတယ်။တောထဲမှာပြေးရင်နဲ့နာရီကထောင်ချောက်တစ်ခုမှညက်မိသွားတာကြောင့်ဟေမာကကူနေတော့မှပဲနော်ရီကရောက်လာပြီးဟေမာတို့ကိုလာခဲ့ခဲ့ပါတယ်။ဒါမဲ့နောက်ကလိုက်လာတဲ့စစ်တပ်ကြီးကြောင့်ထားခဲ့ပြီးထွက်ပြေးခဲ့ရပါတယ်။နာရီကတော့စစ်သားတွေနှိမ့်ခံရပြီးတေသွားခဲ့ပါတယ်။တင်းမောစီကိုအချိန်မီပြန်လာနိုင်ခဲ့တယ်လို့ကြောက်တုံးကောင်တွေကလည်းတူပန်ခရီးရဲ့စစ်တပ်ကြီးကိုခုခိုင်တင်မောကိုကာကွယ်ခဲ့ကြပါတယ်။တိုက်ခိုက်ရင်းနဲ့ဆမ်မီရာကအမြောက်မှန်သွားခဲ့ပါတယ်။အဲဒါကြောင့်ကြောက်တုံးကိုတဲ့အကြားကလင်းအောင်တို့ချွတ်လာတဲ့အခါမှာစစ်သားတွေကလင်းအောင်ထွက်တဲ့နေရာကအားနဲ့ကျက်ဆိုပြီးတိုက်ခိုက်တာကြောင့်ဆမ်မီရာလည်းနောက်ဆုံးအသက်လက်ကျန်တဲ့သူ့ကိုယ်သူဖောက်ခွဲပစ်လိုက်ပါတယ်။အဲဒီမှာပဲဆမ်မီရာကကောင်းကင်တမန်ဖြစ်တဲ့မိုးပေါက်ကိုပြန်တက်သွားခဲ့ပါတယ်။ကြောက်တုံးကောင်တွေလည်းသူတို့ရဲ့ခေါင်းဆောင်ဆမ်မီရာကကောင်းကင်နိုင်ငံတော်စီကိုပြန်သွားတာကိုတွေ့သွားပြီးသူတို့လည်းတိုက်ပွဲမှာအသေးရင်ဘုရားသခင်ပြန်ခေါ်တော်မူမှာပဲဆိုပြီးတော့တူပန်ခရီးတို့တက်ကြီးကိုအတကုံပြေးမာတော့တယ်စစ်သားတို့တင်မောစီကိုရောက်လာတော့နော်ရီသူ့ရဲ့သားလေးကိုထဲမှာသာနေခိုင်းပြီးတော့သူတယောက်ထဲလာတဲ့သူတွေကိုတိုက်ခတ်နေခဲ့ပါတယ်။ဘင်းတူပန်ခရီးကတော့တစ်ဖက်ချမ်းကနေတင်မောစီကိုတွေ့တက်လာနေခဲ့ပါတယ်။ကြောက်တုံးကောင်တွေလည်းတဖြည်းဖြည်းတေဆုံးကုန်လို့တူပန်ခရီးတက်ကြီးကလည်းကုန်တော့နေဖြစ်နေခဲ့ပါတယ်။နော်
Now song chang ere chow dong gong ok le no ego no se yin ti dwa ya bian ba re. Chow dong gong ni ma shi do ra ne che chen su dro jan za re ma ji tha re tai. Ye ji de ka ni ye re pan twa la ga bi mo re le de la ho ywa cha la la chang ye re sa bi ji la dlo. Tu ban khri ta ji le ye ne ko ma re. Ye ji la ra go tri tha mi twa re tu ban khri ka le tin mo go pao pao bi kho win la khe ba re. A ni ya ma ro no ego nya za sa yin tu ye mi da su go phya thakin ye khon ye da phan se mu a chang go shin pya khe ba re. In wa ye twi saung mu chang a re ha ta myet tha re kaung ma kaung ti jwan ya pin ye a ti go sa mi twa bi. အပြစ်တရားကစတင်ခဲ့သလိုဘုရားသခင်ဖန်ဆင်းထားတဲ့ဧဒင်ဥယျင်ထဲကနေလဲထွက်လာခဲ့ရတဲ့အကြောင်းကိုအကျယ်တဝန်းရှင်းပြနေခဲ့ပါတယ်။အဲဒါကြောင့်အပြစ်မဖြစ်စေဖို့အတွက်စိတ်ရဲ့သွေးဆောင်ရာအတိုင်းမနေပဲဘုရားရဲ့လိုတော်တိုင်းကိုယ့်ရဲ့ဖြစ်တည်မှုတိုင်းကိုချစ်မြတ်နိုးဖို့ဆုံးမခဲ့ပါတယ်။သူတို့ကနောက်ဆုံးလူသားတွေဖြစ်ပြီးတော့သူတို့အားလုံးတည်သွားကြတဲ့အခါလူသားတွေလည်းနောက်ထပ်မရှိရတော့ဘူးဆိုပြီးတော့ပြောပြခဲ့ပါတယ်။ဒီမှာကညသာတို့ချို့ကိုဖွဲ့လာပြီးပုံနေတဲ့တူပန်ခရစ်ကိုသွားပေးခဲ့ပါတယ်။ဒီမှာကူညီပေးတယ်ဆိုတာကနော်ဧကသူချစ်တဲ့နားတွေကိုမကယ်ခဲ့တာကြောင့်ပါဆိုပြီးတော့ပါပြောလိုက်ပါတယ်။တပတ်လုံးလုံးဆုံးမရှိတဲ့ရေပြင်ကျဲကြီးထဲမှာတင်းမောကမျောနေပြီးကန်းကိုလည်းရှာမတွေ့ကြသေးပါဘူး။တ냐မှာတော့လီနာကနေမကောင်းဖြစ်တာကြောင့်နာမီကစစ်ကြည့်တော့ကိုဝင်ရှိနေတာကိုတီးသွားခဲ့ပါတယ်။လီနာကပျော်လွန်းလို့မြေတောင်ကြာနေခဲ့ပေမယ့်နာမီကတော့နော်ယီတီးသွားရင်စိတ်တုံမာကိုကြိုသိနေခဲ့ပါတယ်။ဒါမဲ့လီနာကနော်ယီကိုကိုဝင်ရှိနေတဲ့ကြောင်ပြောပြခဲ့တယ်လို့နာမီကလည်းမသူရှာလာစီမှာကိုကြီးတောင်းခဲ့ကြောင်ပြောပြခဲ့ပါတယ်။အဲဒါကြောင့်ပြစ်လုံးမိသွားတဲ့ဆိုပြီးတော့နော်ယီကတင်းမောပြင်ကိုထွက်ပြီးတော့သူ့ရဲ့မြေကိုပြစ်မပေးစေဖို့ဘုရားသခင်ကိုတူးတောက်တောင်းပန်ခဲ့ပါတယ်။အဲ့ဒီမှာပဲမိုးကရုတ်တရက်ကြီးရပ်သွားခဲ့ပါတယ်။လီနာကမိုးတိတ်သွားတာဟာသူတို့ရဲ့ကလေးပေါ်မှာဖျားကောင်းကြီးပေးတာပဲဆိုပြီးပြောခဲ့ပေမဲ့နော်ယီကတော့လက်မခံပဲယောက်ျားလေးမွေးရင်နောက်ဆုံးတက်ရှင်မဲ့သူဖြစ်တယ်လို့မိန်းကလေးသာဆိုရင်လည်းကလေးတွေအများကြီးမွေးရလိမ့်မယ်ဆိုပြီးတော့ပြန်ဖြေခဲ့ပါတယ်။ရဲနှဲငယ်ကြာပြီးမှတော့ယာဖက်ကကြီးကန်းတစ်ကောင်ကိုလွှတ်လိုက်ပါတယ်။ကြီးကန်းကလည်းနားစရာမြင်မရှိတာကြောင့်တင်မောစီကိုပဲပြန်လာခဲ့လိုက်ပါတယ်။ရှီမာနဲ့လီနာတို့ကလည်းကလေးကိုဆက်မွေးချင်တာကြောင့်တင်မောစီကနေထွက်သွားဖို့ပြင်နေတာကိုနာမီကတွေးလိုက်ရပါတယ်အဲဒါကြောင့်နော်ယီစီကိုသွားပြီးတော့သူကသာမသူရှာလာစီမှာကိုကြီးတောင်းခံခဲ့တာကြောင့်သူ့ကိုပဲပြစ်ပေးဖို့တောင်းဆိုခဲ့ပေမဲ့နော်ယီကတော့ဖခင်ရဲ့စကားအတိုင်းပဲဆိုပြီးတော့လက်မခံခဲ့ပါဘူးနာမီကနော်ယီခုလိုဆက်လုပ်နေမယ်ဆိုရင်မိသားစုကိုဆုံရှုံရလိမ့်မယ်ဆိုပြီးပြောခဲ့ပေမဲ့နော်ယီကတော့သူ့ရဲ့ဆုံဖြတ်ချက်ကိုမပြင်ခဲ့ပြန်ပါဘူးတူပန်ခရစ်ကလည်းလီနာကိုဝင်ရင့်နေတာကိုတွေးသွားတာကြောင့်နော်ယီကဟေမရွေးခဲ့တဲ့မိန်းကလေးကိုပြစ်ခဲ့တယ်လို့လီနာရဲ့ကလေးကိုလည်းတတ်လိုက်မယ်ဆိုပြီးတော့သူ့စီကိုခေါ်လာစေခဲ့ပါတယ်နော်ယီကလည်းရှီမာကိုထွက်မသွားရအောင်ဖောင်ကိုမိရှုပစ်လိုက်ပါတယ်။လီနာကလည်းဘိုင်းနာလာလာကြောင်းရှီမာကလည်းလီနာကိုကာကွယ်ဖို့စောင့်နေခဲ့ပါတယ်။အဲဒီမှာဟေမာကနော်ယီကိုလာခေါ်ပြီးတင်မောရီကတတော်ဝါတွေတိုက်ခိုက်နေတဲ့ကြောင်းလာပြောပြခဲ့ပါတယ်။နော်ယီကစိတ်ပူပြီးလိုက်လာတော့တူပန်ခရစ်ကနော်ယီကိုတိုက်ခိုက်ခဲ့ပါတယ်။ဟေမာကလည်းဒီတိုင်းသာရက်ကြည့်နေပြီးဘသူကိုဝင်ကူလို့ကူညီရမယ်မသိနေခဲ့ပါဘူး။တင်မောပေါ်မှာလည်းလီနာကမင်းကလေးနှစ်ယောက်အမွှာမွေးလိုက်ပါတယ်။မင်းကလေးမွေးရင်နော်ယီကဆွန့်ပစ်မှာကိုသိနေတာကြောင်းရှီမာကကလေးကိုကာကွယ်ဖို့အတွက်ထွက်လာခဲ့ပါတယ်။နော်ယီနဲ့တူပန်ခရီတို့တိုက်ခိုက်နေတဲ့နေရာထိရောက်လာပြီးတော့ရှီမာကနော်ယီကိုတိုက်ခိုက်ခဲ့ပါတယ်။ရှီမာလည်းမှောက်သိပ်ခံလိုက်ရပြီးတူပန်ခရီကနော်ယီကိုတတ်ဖို့လုပ်နေတဲ့အချိန်မှာဟေမာကတူပန်ခရီကိုတတ်လိုက်ပါတယ်။တူပန်ခရီကမြေရေကုန်ကိုဟေမာစီပေးပြီးတော့သူ့ရဲ့တာဝန်တွေအပ်လိုက်ပြီးဆိုပြီးတော့ပြောလိုက်ပါတယ်။နော်ယီကလီနာစီကိုလာပြီးတော့ကလေးတွေကိုတောင်းခဲ့ပြီးတတ်ဖို့လုပ်ခဲ့ပေမဲ့နောက်ဆုံးမှာတော့ကလေးတွေကိုနမ်းလိုက်ပြီးမတတ်ဖို့ဆုံးဖြတ်လိုက်ပါတယ်။အဲ့ချိန်မှာပဲဂျုံးငယ်လေးကတန်လွင်ကလေးကိုချိုးလာပြီးတော့အတင်းမော့စီကိုပြန်ရောက်လာတာမို့ကုန်းမြေပြန်ပေါ်လာပြီဆိုတာကိုနော်ယီသိလိုက်ရပါတယ်။ကုန်းမမစပြေတိပင်နေပေါက်နေတာကြောင့်နော်ယီကဝိုင်းနေချစ်ပြီးတော့ဖခင်ရဲ့တာဝန်ကိုမကျေနိုင်ခဲ့လို့ဆိုပြီးတော့မူးနေခဲ့ပါတယ်။ရှီမာလည်းလီနာနဲ့တူနေဖို့မိသားစုလေးအတွက်အိမ်သစ်စောင့်နေခဲ့ပါတယ်။ဟီမာကတော့မိသားစုကနေထွက်သွားဖို့ပြင်ဆင်နေခဲ့ပါတယ်။လီနာကနော်ယီစီကိုရောက်လာပြီးတော့ဘာဖြစ်လို့သူ့ရဲ့ကလေးတွေကိုတက်ရှင်ခွင့်ပေးခဲ့တာလဲဆိုပြီးတော့မေးခဲ့ပါတယ်။နော်ယီကတော့သူ့ရဲ့မြေလေးတွေကိုချစ်ခဲ့ပြီးမတက်ရက်ခဲ့တဲ့အကြောင်းပြန်ပြောပြခဲ့ပါတယ်။အဲဒါကြောင့်လီနာကဖခင်သခင်ကနော်ယီကိုရွေးချယ်ခွင့်ပေးခဲ့တာမဟုတ်ဘူးလားဆိုပြီးတော့ပြန်မေးခဲ့ပါတယ်။နော်ယီကလည်းအားလုံးစီလုံးဖို့ဆိုတာချက်ချင်းမြစ်တာတရားကသာအဓိကကြာမှန်သဘောပေါက်သွားခဲ့ပြီးတော့မိသားစုတွေအတူတူကနေထိုင်ဖို့နာမီစီကိုပြန်သွားခဲ့ပါတယ်။ဟေးမာလည်းလွယ်ရီထဲကမွေးရီကုံကိုတွေ့တော့နော်ယီကသူ့လက်မှာပတ်လိုက်ပြီးမြေမာလေးကိုထီးရင်လူသားတွေအသက်တဖန်မွေးဖွားကြဖို့ကောင်းကြီးပေးခဲ့ပါတယ်။အဲဒီမှာပဲကောင်းငင်မှာလင်းချက်ပွင့်လာပြီးတော့တက်တန်ကြီးနဲ့အတူတူဘုရားသခင်ကကဘာတက်ကိုစတင်စေတဲ့တက်တီပေါ်ပေါက်လာခဲ့ပါတယ်။ဘုရားသခင်ကလူသားမျိုးနွယ်ကိုဆုံးသက်စေခြင်းခဲ့ပေမဲ့လူသားတွေမှာသာချက်ချင်းမြစ်တာသာရှိနေရင်အားလုံးငြိမ်းချမ်းနေမယ်ဆိုတာကိုနော်ယီကနားလည်သွားတာကြောင့်ကဘာကြီးပေါ်မှာစက်နေတိုင်းဖို့ဘုရားသခင်ကခွင့်ပြုပေးခဲ့တာပါ။ဒီရုပ်ရှင်လေးဟာခရိယံတမန်ကျမ်းစာတွေကကဘာဦးကျမ်းမှာပါတဲ့နော်ယီရဲ့အကြောင်းကိုမှီညာပြီးရိုက်ကူးထားတာဖြစ်ပါတယ်။ရုပ်ရှင်ဖြစ်တာကြောင့်ကွဲလွဲမှုတချို့ရှိနေနိုင်ပါတယ်။ကဘာကြီးဟာတစ်ချိန်ကရေပြင်ကြီးတိဖြစ်ခဲ့တဲ့အကြောင်းကိုလည်းသိပ္ပံပညာရှင်တွေရှာတွေ့ခဲ့ကြသလိုကျမ်းစာတွေမှာပါတဲ့သင်္ဘောရဲ့အလျားအနှံအမြင့်တိုင်းထွာတိကြတိုင်းအာရယတောင်ပေါ်မှာတောင်တင်နေတဲ့သင်္ဘောကိုလည်းလေးလာသူတွေရှာတွေ့ခဲ့ကြပါတယ်။ကျောက်တုံးကောင်ကြီးတွေကတော့တကယ်ရှိမရှိဆိုတာမပြောတတ်ပေမဲ့ကဘာဦးကျန်းရဲ့ခန်းကြီး6ပိုက်ငယ်လေးမှာတော့အဲ့ခေတုံးကဂျူရန်ကြီးတွေရှိတယ်ဆိုတာကိုဖော်ပြထားပါတယ်။ဒါလေးကတော့ဘူးသူဒအနေနဲ့တင်ဆက်ပေးတာပါ။အဆုံးထိနားဆင်ပေးကြရတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။